ညီမတော်ချင်းလေးကိုအစဉ်တစိုက်အားပေးနားဆိုင်နေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္ဘာဇလန်းကောင်းလေးတွေကိုနေ့စဉ်ရွေးချယ်တိဆက်ပေးနေပါတယ်။ဒီကနေ့မှာလည်းပရိသတ်တွေနားဆင်ဖို့အတွက်စာရေးသူရင်မင်းကမ့်ဘလူရေးသားထားတဲ့ဖွားမယ်စိတ်နဲ့လူသားစားသူဇလန်းအပိုင်းနှစ်ကိုတင်ဆက်ပေးသွားတော့မှာပါ။မောင်တိုးနဲ့ဖွားမယ်စိတ်တို့ကလေးကိုလမ်းမှာမနာပဲမောင်းနေလာခဲ့ကြပါတယ်။မနက်ပိုင်းအချိန်ကထွက်လာခဲ့တဲ့ခီးဟာနေ့လယ်ပိုင်းအချိန်ကိုရောက်တော့မှတာယာကုန်းရွာကိုရောက်လာခဲ့ကြပါတယ်။ရွာကတိတ်ဆိတ်လွန်းလာတယ်။လူသွားလူလာနေပါပေမဲ့ရွာလမ်းမထက်မှလူတချို့ပဲတွေ့ရတယ်။ညို့ဒီရွာကဥက္ကလာအိမ်ကိုညှို့ပေးလို့ရမလားဗျ။ဥက္ကလာဒေါ်သိမ်းမြို့တို့အိမ်ဗျာ။မောင်အောင်ဟာလမ်းမှာတွေ့ရတဲ့ရွာသားတချို့ကိုမိလိုက်တော့ရွာသားတယောက်ကဒီလန်အတန်းတဲ့တဲ့သွားပြီးဘယ်ဟိုချုံအဲ့နာရောင်ရဲ့ချီရင်ရှိအိမ်မရောက်ဥကလာဒေါ်သိမ်းမင်းအိမ်မဲကျေးဇူးပဲမျိုးနှောင်ကြီးမောင်အောင်ကကျေးဇူးတင်စကားဆိုလိုက်တယ်မောင်တူကတော့အဲ့ဒီလိုညွန်တဲ့အတိုင်းနွားလဲကိုမောင်းနေလာခဲ့တယ်ဥကလာအိမ်လို့ယူဆရတဲ့အင်စီယောရောက်လာတဲ့ခါချမ်းဝိုင်းတကောက်ဖွင့်ထားတော့မို့လဲကိုအိမ်ဝိုင်းထဲထိမောင်းသွင်းလာခဲ့လိုက်တယ်မောင်အောင်ကတော့လှဲပေါ်ကနေအရင်ဆင်းပြီးမြို့လေးလေးကလာအိမ်မမရှိဘူးလားဗျဘယ်သူတော့ကွာကြောက်ပါခမားတို့မောင်အောင်ပါဗျလေးလေးရဟေးအိမ်ပေါ်ထက်ကနေအသက်50ကျော်လူကြီးတယောက်ဆင်းလာခဲ့တယ်အသားညွန်ညွန်ခန္ဓာကိုယ်ကဝါတောက်တောက်အပေါ်ဝိုင်းမှာအဝတ်အစားမွေးသူ့ရဲ့ပူလွန်းလာတဲ့ဗိုက်ကြီးပြင်ကောင်းမှလည်းစပင်ကမရှိဂရုံးပြောင်ပြောင်ကြီးနဲ့ဒါပေမဲ့မျက်နှာချိုပြီးလူအကြီးတယောက်မှတိတ်တာလာတယ်ဘဲနဲ့ရောက်လာတာတော့ငါလည်းခေါ်ရင်တော့မရောက်လာတဲ့ကဟောအဲ့တရီကိုပါလာတာပေါ့လေဟုတ်တယ်လေးလေးကလားဖွားရီလာပြို့ဒါကြောက်ပြောတဲ့ကြောက်ဖေးရဲ့ညီကြောက်လေးလေးဆိုတာပေါ့အေးကွယ်တွေ့ရတာဝမ်းသာပါတယ်ဟုတ်ကဲ့အိမ်မော်တက်ကြပါဗျာမောင်ရင်မောင်ရင်နွားကိုနွားတက်မှချီခဲ့အစာတွေထည့်ကြည့်ခဲ့အောင်ဒီကောင်နဲ့ခီးပန်းလာရောပေါ့ဟုတ်ကဲ့ဝီမောင်တို့ကနွားတွေကိုလှဲမှဖြုတ်ပြီးကျင်းခဲ့တယ်ဖွားမစိန်နဲ့မောင်အောင်တို့ကတော့ဥကလာရဲ့အိမ်မော်ကိုတက်လာခဲ့ကြတယ်အိမ်ပေါ်ထပ်ကိုရောက်တော့မောင်အောင်ကမျက်စိဝိတ်ကရှာဖွေအရင်မြင်ပဲတော့တော့လေးလေးရဲ့မောင်အောင်ရဲ့အမေကြောင့်ဥကလာရဲ့မျက်နှာကြီးဟာပျော်ရုံးမဲ့မွန်းလို့ဖြစ်သွားပြီးထင်းငေါငေါစကားတွေနဲ့မင်းရဲ့အကြီးမရှိတော့ဘူးငါတို့ရဲ့မင်းအကြီးမရှိတော့ဘူးဒီညီမငါတယောက်တည်းနေရတာတပည့်ရှိပြီကွာအလိုဟာဘလို့ဖြစ်ရတာလဲလေးလေးရာအကြီးကဘလို့ဖြစ်သွားတာတော့ကျတော့လည်းမသိရပါလားဥကလာဟာယောက်ျားရင်မကြီးဖြစ်ပေမဲ့ဝန်းတမ်းမှုကိုမထိ ंछ ုံနိုင်ခဏကြာတော့တီအီအီနဲ့ငိုကျွေးနေရင်မြေရီကိုသူ့ရဲ့ပစိုးနဲ့တုတ်လိုက်ပြီဒီရောမှာတို့အမျိုးတွေလည်းမနေရတော့ဘူးလေပြောင်ပြေးကုန်ကြပြီရွာကိုချစ်တဲ့သူလက်စားချစ်ချင်တဲ့သူတွေပဲဒီရောမှာနေနေကြလားဘလို့လက်စားချစ်ချင်သူဟုတ်လားလေလေဒီဟာအချိန်ကြီးကအရင်ကစိုးနေပြီလားဘလို့တွေဖြစ်နေကြတာလဲဒီဟာကျုပ်ကိုပြောစမ်းပါလေးလေးရာမောင်အောင်ကအဲ့ဒီလိုမင်းနေတဲ့အချိန်မောင်တို့အိမ်မော်ကိုရောက်လာခဲ့ပြီးအချိန်ကြီးကိုကြည့်လို့အသာထိုင်နေခဲ့တယ်ဥကလာကမောင်အောင်ရဲ့အမေကိုမဖြစ်ခင်သူ့ရဲ့အံကိုချိန်ရင်မျက်မှောင်ကျုံနေတာနှစ်ဖူးကြောတွေတောင်တင်းရင်းနေခဲ့တယ်တို့ရွာမှာလုံးခဲ့တဲ့တပတ်လောက်ကလေးကလူတွေစပြောက်တော့တာပဲပြောက်တာကလည်းညာဘက်ကြီးပြောက်တာပထမပြောက်တာကမိသွေဆိုတဲ့ကလေးမလေးဒါလည်းယောက်ျားနောက်လိုက်တဲ့ထင်ပြီးအထူးဆန်မဟုတ်တလို့လို့နဲ့နောက်တော့လူကြီးပန်းတွေလည်းပြောက်တော့တာပဲအဲဒီမှာမင်းကြီးပတ်သွားတယ်ငါတူရငါလည်းခရခတ်ချက်ပဲဘယ်လိုကြောင့်ပြောက်တယ်ဆိုတာငါစဉ်းစားလို့မရဘူးခတ်တာရွာလူတွေဘယ်လောက်စောင့်အိပ်ပါစေ
အိမ်ပြောင်းသွားကြတာပါပဲကွာမနေ့ကျရင်လူကပျောက်စမြဲပဲဒါကြောင့်လဲရွာကိုစွန့်ပြေးတဲ့သူအပြေးဆက်နေသူကနေနဲ့ဒိုးရကြီးပြက်စီးကုန်လားဟာဗျာလေးလေးရဲ့ကျုပ်တို့ဒီထက်ဆော့ဆော့လာခဲ့ရမှာဗျဒါဆိုအကြီးလဲအခုလိုတွေမဖြစ်ဘူးပေါ့လေးလေးလဲဘာမှမသိပျောက်သွားတာကြီးဦးစိတ်ထဲမခံမရနဲ့ဖြစ်နေရတာဒါနဲ့ငါတို့ကလေးလေးစီအလဲလာကြတာလားမဟုတ်ဘူးလေလေဒီရွာကအဖြစ်ပြက်တယ်ဟောဟိုရီကအဖွားဟာကြားပြီးဒီရွာကိုလာချင်တာကျုပ်ကလည်းကျုပ်လေးလေးရှိတော့ဖွားဟုတ်လိုက်ပေါ့တာပေါ့ဒါကျုပ်တို့ရွာရဲ့အာကိုရတဲ့လေးစားရတဲ့ဖွားမင်စိန်လို့ခေါ်တယ်ဗျာဒီကတော့ကျုံကြီးလို့တငယ်ချင်းလို့ဖြစ်တဲ့မောင်တို့တဲ့ကျုပ်ကြားပေါ်ပါတယ်ဖွားရဲ့အကြောင်းတွေရောလေးစားယူသေးပါတယ်ဗျာဒါနဲ့ဖွားကျုပ်တို့ရွာကိုဘာလို့လာချင်ရတာလဲအနည်းများပါပြီနဲ့ဗျာဖွားလူတွေကိုကဲချင်တာကိုဆောက်ရှောက်ချင်တာဒီအတွက်ကြောင့်မောင်ရင်တို့စီလာရတာပေါ့ကွယ်ဟုတ်ကဲ့ဖွားကျုပ်ကစိုးရိမ်လို့ပြောတာပါဗျာမလာစီချင်လို့မဟုတ်ပါဘူးအေးကွယ်ဖွားတို့လည်းအချိန်မျိုးစောင့်ကြည့်ပြီးနေပါပါဘာမှမပူလိနဲ့ဟုတ်ဒါဖြင့်ကျုပ်ထမင်းဝိုင်းပြင်အောင်မယ်ငါတူတို့ကလေးလေးကိုကိုအောင်ကွာเจเนี่ยอายุบาญาคุกุไปจองเฮ้ตีหยอดแท้สุดแล้วเมเมยอ่ะฉ่ำซ้าผิดတော့วูอูคลายส์ก็จอกหมอตู้รู้สิไม่ก้าวผิดตัวจ๋าเลยกูมาป้อลิลี่อ่ะจုတ်โตล่ะเมพัวรอขณะถ่องยีชูฉิ่งเลยเปียวจုတ်ยิงเงินไปทําเมจ้าวออกมายืนรื้อด้วยเลยเปียเอ๋กวยเอ๋ๆดาสุพัวขณะน้าบ่าวเมกวยโอเคพัวကျုပ်တို့သွားလာအောင်မယ်နော်မောင်အောင်ဟာဖွားမစင်ကိုနှုတ်ဆက်ပြီးတော့မောင်တို့ကိုခေါ်လို့ဥကလနာကိုလိုက်သွားခဲ့တယ်တနေ့ကုန်တဲ့အခါညောင်ရောက်လာခဲ့တယ်ညစာစားပြီးတာနဲ့ဥကလဟာအိမ်အောက်မှာမိဘကြီးနှစ်ဖို့ဖို့ထားပြီးခုံတွေကိုချက်ထားတယ်ခုံမင်းမှလည်းဓာတ်တစ်ချောင်းလှန်တက်လက်ကိုအသင့်ချထားခဲ့တယ်အနီးပါအိမ်ဝိုင်းတွေမှာလည်းအဲ့ဒီလိုလှုပ်ထားတယ်ကျောင်းဝိုင်းတကားတွေကိုတေချာပိတ်ပြီးလူရီယာမိဖို့ပြီးမှနေနေကြတယ်။ဖွားမယ်စိန်တို့လည်းဥကလာခင်းပေးထားတဲ့ခုံမှဝင်ထိုင်နေကြတယ်။စကားတွေရောက်တရရပြောကြရင်ညနမမသိနက်လာခဲ့တယ်။မိဖို့တို့လည်းချင်းတွေအစက်မပြတ်ထိုးထားတယ်။ခွေးဥတန်ရှိကြီးကိုကြားလိုက်ရပြီးနောက်မှာတော့ခွေးဥတန်တွေဟာပြန်လဲတိတ်ဆိတ်သွားခဲ့ကြပြန်တယ်။အချင်းတွေကဘာမှမထူးကြသေးဘူး။ထိုင်နေကြတဲ့မောင်အောင်တို့တော့ပြင်းလာတဲ့ပုံပဲ။ခြံဝိုင်းတွေလမ်းထားလျှောက်လိုက်ပြန်ထားလိုက်နဲ့။လေးလေးကလာဘဲနဲ့လေးကြအချိန်နီးကအေးကွာလေးလေးလည်းတိတ်ချမသိဘူး။စောင့်တာစောင့်ရတာညာတိုင်းဒီကောင်မမေ့ဘူး။ဘာလို့လဲဆိုတော့လေးလေးတို့အမြဲတမ်းအိပ်ပျော်သွားတာကိုကွာ။ဟင်ဒါဖြစ်လေးလေးကဘာကိုဖမ်းဖို့စောင့်နေရတော့ဗျ။မီလိုမိညာပေါ်ငါတူအားဟာခပ်ပါကောလာဗျာဥကလနဲ့မအုံးတို့ပြောနေကြတာကောဖွားမယ်စင်ရနားထောင်နေနားထောင်နေမှမောင်ရဲ့လေးလေးကိုအပြစ်မဆိုလိနဲ့မအုံးရဲ့ဒီကောင်ကအိတ်ဝဲချပြီးမှလာပုံရတယ်ဒါမို့လဲလူတွေဘယ်လိုပြောက်တယ်ဆိုတာကောမသိကြတာပဲကွဒါဆိုကျုပ်တို့ကလည်းအိတ်ပြောင်းလုံးမပေါ်တော့ဟုတ်လားဖွားအဲ့လိုပဲပြောရမှာပေါ့ကွယ်။ဩဒါကြောင့်ကိုဥကလာနဲ့မအောင်တော့ဖွားမစင်ပြောမှနားလည်သွားခဲ့ကြတယ်။လူပြမှုကိုသိရအောင်စောင့်နေကြပေမဲ့လေဝန်လေးနဲ့အထိထူးခြားမလာခဲ့ဘူး။အေးပြတ်ထားတာကြောင့်အာလုံးပင်ပန်းကုန်ကြတယ်။ဘလို့လဲလေးလေးရဲ့ညာတော့ကဘသူပြောက်သေးတော့ရွာထဲကိုသွားပြီးတရင်ဆောင်ဆက်နေတဲ့ဥကလာပြန်ရောက်လာခဲ့တယ်။ဥကလာကရင်ွေးချင်းအိုးငှဲ့ယူရင်ထိုးဆဲနေဟဲ့မင်းညာတို့လူဘသူမှမပြောက်ဘူးလေကွကြုံမှုကြုံမှုမိုးလင်းလူတယောက်တော့ပျောက်စမြဲအခုမပြောက်ဘူးဆိုတော့ထိုးဆဲတာကွဟင်ဒါဆိုလေးလေးတို့လူပြောက်တာကလည်းအစမ်းပါလားငေါကိုကြီးအောင်ရဲ့ကျောက်တို့ဘွားဒီရွာကိုရောက်လာလို့များလားဗျ
မောင်တူဟာကြောက်ဝင်မိလိုက်တယ်။ကြံတဲ့နေ့ရောက်လည်းမဖြေနိုင်ကြအောင်။အဲ့ဒီချိန်ဖခင်ကတော့ပြီလို့ဖွားမစင်အင်းအောက်ကိုဆင်းလာခဲ့တယ်။ဘယ်လိုလဲမောင်ကလာ။ဘာထူတော့ကွ့။ထူတာတော့မင်းညကတိတ်ရောက်မှမပြတ်ဘူးတဲ့ဗျို့ဖွားရဲ့။အချိန်နေ့ကဘလို့ဖြစ်တာပါလိုက်။လေးလေးကလာ။ကြောက်ဝင်လာမယ်နော်။ဝိုင်းပြင်ဘက်ကနေအတန်ပြူလို့ရွာသားတူဝိုင်းအတွင်းထဲကိုဝင်လာခဲ့တယ်။ဘာမှမလား။ဒါလေးကွာ။ဒီမှာကျုံမီကလေးလေးထွက်အကျော်ပေးခန့်လိုက်လို့အိမ်မှာကြော်တော်မှုလို့လေ။အော်အေးအေး။မင်းမေခင်မကိုကျေးဇူးတင်တယ်လို့ပြောပြကွာ။ဒါထိုင်ဦးလေ။ကျုံမထိုင်တော့ဘူးဗျာပြန်အောင်မယ်။အေးအေးဒါဆိုလည်းပြန်ပါကွာ။ဘာမှန်ဆိုတဲ့လူရောဖွားမစေကြည့်နေခဲ့တယ်။အဲ့ဒီလူရကလည်းဖွားမစိန်တို့ကိုတစ်ချက်ကြည့်ပြီးဝါနေကနေထွက်သွားခဲ့တယ်။မောင်ကလာ तू ကဘယ်သူတော့။ဩ तू လား तू နာမည်ကဘာမှန်လို့ခေါ်လဲဗျ။ဘာဖြစ်လို့လုံးဖွား။ဖွားသူ့အကြောင်းကိုသိချင်တယ်မောင်ကလာ။သူ့အကြောင်းကတော့မထူးဆန်းပါဘူးဖွားရဲ့။အေးတကယ်ထူးဆန်းတာကျောက်တို့ရွာလူတွေသာပျောက်တာ။သူတို့အင်အားလူတယောက်မှမရောက်ဘူး။ဒါတော့ထူးဆန်းတယ်။ဒီကောင်လေးမိသားစုကတော်တော်ကုသကံထိုးတဲ့ပုံပဲဗျ။ဦးကလာပြောပြတဲ့အကြောင်းအရာတွေကိုဖွားမစင်ပြုံးလိုက်မိတယ်။မောင်ကလာမင်းတည့်ရိုးတကူကွယ်။ဒီမင်းဖွားပြောမယ်။ဖွားဒီကောင်လေးကိုမရောဘူးလို့မြင်မိတယ်။ဒီတော့ဒီကောင်လေးနဲ့ရင်းနေတဲ့သူလက်ပွန်းတတိနေတဲ့သူတယောက်လောက်မောင်းရင်ခေါ်လာပြီ။ခွေလေဖွားအခုပြောတာတွေကိုတခုမှမပြောခဲ့လေနဲ့ဒီတိုင်းသာခေါ်လာခဲ့ပြီဗျာအာလေးလေးကလာလေဖွားပြောသူလို့သာလှုပ်ပေးလိုက်စမ်းပါဗျာကျုပ်တို့ဖွားအကြောင်းရှိလို့ပြောနေတာဗျာဩအေးပါကွာငါသိပါတယ်မင်းတို့ကလေငါသူတငယ်ချင်းငါထော်ခေါ်ပေးပါမယ်ကွာဒီလိုနဲ့ဖွားမစိန်တို့မနေ့အစောစာစားဖို့ပြင်ဆင်ပေးပြီးတဲ့နောက်မှာတော့ဥကလာရွာတော့ကိုထွက်သွားခဲ့တယ်။အဲ့ဒီလိုထွက်သွားတာကလည်းဖွားမစေခိုင်းတဲ့ကိစ္စကိုလုံးဆောင်ပေးဖို့ပဲဖြစ်ပါတယ်။ဥကလာဟာဗမာရဲ့တငယ်ချင်းငထော်ကိုတွားပြီးခေါ်လာခဲ့တယ်။ဖွားဒီမှာကြောက်ခေါ်လာခဲ့ပြီဗျ။ဥကလာဖွားမစေကခေါင်းငိမ့်ပြလိုက်တယ်။ဖွားမစေတို့ထိုင်နေကြတာကအိမ်ပေါ်ထပ်မှာငထော်ဆိုသူကနားမလည်တဲ့ပုံစံနဲ့ဖွားမစေတို့ကိုကြည့်နေခဲ့တယ်။ဖွားမစင်ကကဲမောင်ကြီးကမောင်ဖွားမရဲ့တငယ်ကြီးဆိုတော့သူ့အကြောင်းကိုသိမှာပေါ့ဖွားကိုမင်းသိထားတာရှင်ပြောပြပြီးကွဗျာကျောက်ကဘာလို့ပြောရမှာလဲပြီးတော့ခမရုကရောဘယ်သူတွေလဲလေးလေးကလာဘာတွေလဲဗျငါထောဒီဟာဖွားတို့ရမှာဖြစ်နေတာတွေကိုကဲဖို့လာတာဒါကငါတူတွေပဲမင်းတို့ဘာမှမဟုတ်တာမလုပ်ပါဘူးကွာဘလို့ဘာမှရဲ့အကြောင်းကိုသိချင်တာကကျောက်တို့ရွာကလူတွေပျောက်တာနဲ့ဆိုင်နေပေါ့လေဟုတ်လားလေးလေးကလာမောင်ရဲ့တငယ်ချင်းဘာမှန်ဆိုတာကိုဖွားစိတ်ထဲမသိငအောင်ဒါမို့သူ့အကြောင်းတော့ဖွားသိချင်တာပါကွဟာမဖြစ်နိုင်တာဗျာမောင်ရင်မပြောရင်ဒီရွာကလူတွေကြံမဲလို့မထင်ဘူးဟာဗျာကျုပ်ကဘာပြောရမှာလဲဟဲ့ကောင်ငါထောမင်းနှမနဲ့မင်းအမေပျောက်သွားကြပြီမလားဒါတော့မင်းကဖွားမဲတာကိုမပြောနိုင်ဘူးလားကွဘာမှန်ဘာမှန်ကဒီကိစ္စနဲ့သက်ဆိုင်ပါမလားလေးလေးကလာကျုပ်တော့မယုံနိုင်ဘူးဗျာမင်းဘာသိထားတော့ငါထောမင်းသိတာရှင်ပြောပြလိုက်စမ်းပါကွာဘာမှန်နဲ့ကျုပ်တို့တွေเสียพ้นจ่อรุเนี่ยจิ๊ดเซ่ตะคูอตุรุหลบปูเตยเอริจิ๊ดเซ่มาบ้ามาอ่องว่าเลยเผ่จ่อดอบะลูเปาะเปาะยามเลยเผ่งะทัวเปาะยินเนตะเปี้ยนฉะละมิเดเอรินั่นมาတော့เฮ้ยยาจ่อเบร้องกว่าฮ้อโกบ้ามาขะมย่ารุโจกกะบะดูรีมะแลโลต้วยเนียจ่อกะเสียตะมาค้านน่ะเลยตั้วลงมะลุเปาะเอ๊ะဒါဆိုလဲတော့ပေါ့မင်းအရင်တော့ဖြစ်ထန်းတော့ကိုလာခဲ့ဟဲ့
မင်းကိုထိတ်အဝါတိုက်မယ်ဟေးဟေးကိုဘမန်ကြီးရဲ့စေတနာကိုကျုပ်သိပါတယ်ဗျာကျုပ်အားရနဲ့လာခဲ့ပါမယ်အခုတော့သွားလိုက်ဦးမယ်အေးအေးသွားသွားရာကျော်ဆိုတဲ့အရက်ပူပူမျက်နှာထောင်းကြကြလူတယောက်နဲ့ဘမန်တို့အုပ်စုရွာပြင်မှာစုံကြတယ်ရာကျော်ကသူသွားလို့ရကိုနှုတ်ဆက်ထွက်ခွာသွားတော့ဘမန်တို့ကထန်တော့စီကိုချီဦးလက်သွားခဲ့ကြတယ်ဘာမန်ကအလုံးမရှိအကန့်မရှိလူတယောက်ဒါပေမဲ့ဘာမန်ရဲ့မိဘတွေကတာယာကုန်းရွာကလူချမ်းသာစီဝင်တွေမိဘအားကိုနဲ့ဘာမန်ဟာအပေါင်းအသင်းတွေနဲ့ထင်းတော့ကနေကိုမထွက်ဘူးဒါပေမဲ့လည်းဘာမန်ကသူ့ရဲ့ရွာကိုအလွန်ချစ်တယ်ရွာရဲ့တာရဲ့နာရီပွဲတွေမှာဘာမန်ကိုကြီးပိတ်တတ်တယ်အဲ့ဒီအချက်တွေကြောင့်လဲတာယာကုန်းရွာသူရွာသားတွေကဘာမန်ကိုချစ်ခင်ကြတယ်ယောဆရာဖုန်းကျော်ဟင်ဘယ်သူတော့ကွာအိမ်ဝင်အတွင်းဝင်လာတဲ့လူရဲ့ဩအသက်50ကျော်လူကြီးတယောက်ကလှမ်းမိလိုက်တယ်ကြောက်ပါဗျဘာမန်ဘာမန်ဩဘာမန်လာလေကွာအပေါ်တက်ခဲ့ဘာမန်ကလေကတိ၅ထက်ကိုကြော့ဖြတ်လို့အိမ်ပေါ်ထက်စီကိုတက်လာခဲ့တယ်အပေါ်ထက်ကိုရောက်တဲ့အခါဆရာဖုန်းကျော်ဒီမာလေးဆရာစီအတက်ကြောက်အမဲသားတွေလာပြီတာဟာကျေးဇူးပဲဗမရဆရာဖုန်းကျော်ဟာအမဲသားတွေကိုကြည်ဝမ်းသာသွားခဲ့တယ်ရပါလေဆရာရဲ့ကျုပ်ကဆရာကိုစားစေခြင်းလို့ပါအဲ့ဒီလိုနဲ့ဆရာဖုန်းကျော်နဲ့ဗမတို့ဟာပို့ပြီးခင်မင်းလာခဲ့ကြတယ်ဗမကလည်းဆရာဖုန်းကျော်အတွက်အမဲလိုလိုတည်တက်ပြီးတယ်အဲ့ဒီကဆရာဖုန်းကျော်ဟာဘာမန်ကိုသူအားကိုအားထားပြုတ်ပဲလူရင်းတယောက်လို့ဆက်ဆံလာတယ်။ဒီနေ့မှာတော့ဘာမန်မင်းလူစွမ်းကောင်းတယောက်မဖြစ်ချင်ဘူးလားကွ။ဟမ်ဗျားဆရာလူစွမ်းကောင်းဟုတ်လားအေးလေကွာလူစွမ်းကောင်းဒုတ်ပြီးဓာပြီးတနက်ပြီးတဲ့လူဆိုတာမင်းကြားဘူးလားကျောက်ကြားဘူးနာဝါတော့ရှိတာဗျ။အေးမင်းဆန္ဒရှိဆရာမင်းကိုစီရင်ပေးလို့ရပါတယ်ကွ။ဟုတ်ဘလို့ဘလို့ဆရာကကြုတ်ကိုအဲ့လိုအစွမ်းရအောင်လုပ်ပေးမယ်။ဟုတ်လားဆရာ။မင်းကိုဆရာကနောက်မလားဖမ်းမယ်ရ။မင်းကဆရာအပေါ်လဲတိတက်တယ်။ဒါမှမဟုတ်မင်းကိုဆရာမှော်သွင်းပြီးစီရင်ပေးမယ်ကွ။ဘယ်နဲ့ရှိစ။ကြုတ်ရကြင်တာပေါ့ဆရာရဲ့။ဒါဖြင့်ကြုတ်ဘက်ကရောဘာတွေလုပ်ပေးရမလဲဗျ။မင်းဘက်ကလှုပ်ပေးရမှာကတပတ်ကညရောက်ရင်အစင်းတွေအသားလက်လက်ဆက်ဆက်ခုနှစ်တက်လောက်ရအောင်ရှာပေးရမယ်အစင်းလှုပ်ဖို့အကောင်းဆုံးရက်ကလည်းတပတ်ကပဲလေကွာအစင်းတွေအသားခတ်တော့ခတ်တာလားဗျနို့ဒါနဲ့ဆရာလူသားမှရမှာလားဗျဟာဘာမှရဒုံးလို့ရမယ်အစင်းကလူသားစားမော်တနည်းအခေါ်ရရင်ပေါ်ရတာမောကွာပေါ်ရတာမောအင်းဗျာကျုပ်အားကြီးစိတ်ဝင်စားတယ်ရရဲ့ဆရာကျုပ်ဖြစ်အောင်လုပ်ပေးမယ်ဒါနဲ့ကျုပ်တို့အစီအရာဘယ်မှာလုံးမအောင်ဗျတပတ်ခါညကိုချက်တီးတာနဲ့ရွာအပြင်တင်းကျန်းကူတာလာခဲ့ပြီးတော့ဒါပေမဲ့တခုတော့ရှိတယ်ဗမာမင်းရဲ့စိတ်ကိုရင်းအောင်ထားနိုင်တော့ဒီကိစ္စကိုလက်ခံကွာမဟုတ်ရင်မင်းအတွက်လည်းမကောင်းငါအတွက်လည်းမကောင်းပါဘူးစိတ်ချပါဆရာကျုပ်ဘယ်ရောက်ကိုမှမကြောက်ဘူးဆရာပြောတဲ့အစီအရင်ကိုလုပ်ဖို့အတွက်ကျုပ်စိတ်ဝင်စားတယ်ဗျာအေးဒါဖြင့်မင်းရှာဆရာရှိတာကိုသာရအောင်ရှာခဲ့ပြီးတော့တင်းညောင်းကိုလာရင်အကူရမယ့်အဖော်နှစ်ယောက်တော့အပါခေါ်ခဲ့ဟဲ့ဟုတ်ကဲ့ဆရာဒါဖြင့်ကျုပ်ပြန်လာအောင်မယ်အေးအေးအဲ့ဒီလူနဲ့ဘာမှတရားဆရာဖုန်းကျော်ရဲ့နေအိမ်ကနေပြန်လာခဲ့တယ်။အပေါင်းဖော်များနဲ့စုံရထန်းတော်စီကိုရောက်တဲ့အခါမှာတော့ငယ်ပေါင်းတငယ်ချင်းနှစ်ယောက်ဖြစ်တဲ့ငထော်နဲ့အောင်ကြီးတို့ကိုအသင့်တွေ့လိုက်ရတယ်။ဟာဘာမှတို့ပြင်းမင်းရဲ့အိမ်ကိုတော့ဝန်ခေါ်နေကြတာကွ။မင်းကဘယ်လိုလျှောက်သွားနေရတော့။ဆရာဖုန်းကျော်စီရောက်နေလို့ပါကွ။အခုလည်းအဲ့ဒီကနေဒီကိုတမ်းပြီးထွက်လာခဲ့တာငထော်။အေးမင်းကတော့ဆရာဖုန်းကျော်နဲ့အတွေ့အကြုံနေရကောဒါမှမဟုတ်လေတို့တွေကိုမင်းနေတာထင်ပါ
အောင်ကြီးကအဲ့လိုပြောလိုက်တော့ဘာမှငါထိုင်ရင်အိုးမောချလာပြီအตาနေစမ်းပါကွာငါမင်းတို့အရေးတကြီးပြောစရာရှိတယ်ဟင်ထူးထူးဆန်းဆန်းပါလားဘာများလဲဘာမှန်ရတငယ်ချင်းနှစ်ယောက်ရဲ့အမေကိုဘာမှန်ဘေးဘီကိုတစ်ချက်အကဲခတ်လာပြီငါနဲ့ဆရာဖုံးကျော်တို့တိုင်ပင်ထားတာရှိတယ်အဲ့ဒါဒီလိုကွာဘာမှန်ကတငယ်ချင်းတွေကိုတေချာပြောပြလိုက်တယ်ပေါ်ရီတာတော်မော့အကြောင်းဆရာဖုံးကျော်ရှာခိုင်းတဲ့အစိမ့်တီအသား9တိအကြောင်းကိုပါပြောပြလိုက်တယ်အဲ့ဒါငါအဲ့ဒီအစိမ့်တီအသားကိုရှာဖို့စဉ်းစားနေရကွာလွဲပါမလားလို့ဘာမှန်ရဲ့စကားကိုအောင်ကြီးကတွေ့တွေ့ဆဆနဲ့ဟောဘာမှန်တနေ့ကရွာအလဲပိုင်းကအေးမိလေအဲ့ဒီအေးမိကိုမင်းသိနေမလားအဲ့ဒီကလေးမလဲတဲ့ပိုးထိပ်ပြီးဆုံးလာလေကွာ။အိုးအော်အေးငါသိရလေကွာ။နေပါဦး။အေးမီကတပတ်ကဆိုအာသူပါချမှတ်မှလား။ငါထောကပါထက်ကိုမေးလိုက်တော့အောင်ကြီးကလက်ဖြောက်တစ်ချက်တည်းပြီ။အဲ့ဒါပြောတော့ပေါ့ငါထောက။ဘာမှန်လူချင်းနဲ့အစေးသေးသားဒါပဲလေကွာ။ဒါပဲပေါ့။ဟာမင်းဟာကလွဲပါမလားကွာ။ဘာမှန်ကအောင်ကြီးကိုအဲ့ဒီလိုမိလိုက်တော့အောင်ကြီးကခပ်ပြုံးပြုံးမျက်နှာပြင်းနဲ့ဘာမှန်မင်းအရေးငါရေးပေါ်တငယ်ချင်းရာမင်းရဲ့အစင်ရင်သားမင်းအောင်မြောက်လို့ကျန်တာငါတို့ကိုကြီးမပေါ့ကွာအောင်ကြီးရဲ့အပြောကြောင့်ဘာမှန်ဝမ်းသာသွားခဲ့တယ်ဒါပေမဲ့ငွေတော့ပေးလိုက်ဖမှန်အိမ်မီးရဲ့အကူဘင်းစားတင်မျိုးငွေနဲ့မျှပြီးလုံးဝမဲမအောင်ဒါမှမင်းလိုချင်တာရလိမ့်မယ်ကွာဒါများကွာတိတ်ရတာပေါ့ပြီးမှာပေါ့ကွာငါတော့ဆရာဖုံးချုပ်ပြောတဲ့ဒုံပြီးဒါပြီးတနက်ပြီးမှော်ကြို့တော့အရယူချင်းနေပြီမင်းတို့သာငါ့ကိုပံ့ပိုးပေးကြကွာဒီအတွက်ကတော့စိတ်သာချဘာမှန်တို့တွေကတိတ်တူရှင်လူတငယ်ချင်းတွေပဲဘာမှမပူလင်းနဲ့ကွာပရိသတ်များရှင့်ဖွားမယ်စိတ်နဲ့လူသားစားသူအပိုင်းနှစ်ကတော့ဒါလောက်ပါပဲနော်အပိုင်းသုံးမှာတော့အောင်လန်းစရာဖုံးကျော်နဲ့ဘာမှန်တို့ပေါ်ရီတာတော်မော့ကိုအောင်မြင်အောင်ဆောင်ရွက်ပြီးတဲ့နောက်မှာတော့ဘာမှန်ဟာဘာကြောင့်လူသားတွေကိုဆက်ပြီးစားနေတယ်လဲဆိုတာပရိသတ်ကြီးကစောင့်မျှော်အပိုင်းနားဆင်ပေးချပါအောင်နော်အချိန်ပေးပြီးနားဆင်ရပေးခဲ့ကြတဲ့ပရိသတ်တွေတူချင်းစီရောကျေးဇူးထူးပဲတည်ရှိသလားစာရေးသူရင်မင်းကတ်မလို့လဲကျေးဇူးထူးပဲတည်ရှိပါလိမ့်ရှင့်ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမေပဲဖြစ်ပါတယ်။ပရိသတ်များအလုံးပဲတန်ကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစင်ထားဝရပတ်စံနိုင်ကြပါစေရှင်။